ဆန်းတိုက်ပဲနဲ့ဒီကောင်တို့ကြောက်ခဲတွေမြန်လိုက်ရှာနေလားအဲ့ဒါသူကသူသားတွေအတွက်မကောင်းတဲ့အရာတွေမဟုတ်လို့ဖြက်စီးမယ်လို့ရှင်းလင်းမယ်လို့ဆိုတော့စိတ်မျိုးနဲ့တိမ့်တာမဟုတ်ဘူး။ဟောင်းနဲ့ပြန်ရောင်းဖို့ဒါမှမဟုတ်သုံးဖို့မင်္ဂလာပါဘုရားမင်္ဂလာပါဆရာကြီးဟုတ်ပင်လယ်ဘူးတိုက်ပွဲလေးပေါ့ဟုတ်လားရှယ်နော်ရှယ်ပဲနော်ဩတကယ်အားရဆရာကြီးများလုံးတော့စာအုပ်နဲ့တော့လိုက်မှတ်တာပြောချင်လို့လို့စကားစပါကဘုရားရတယ်အယောက်80ကျော်ကန့်သွားတယ်ပေါ့နော်ကန့်သွားတယ်80ကျော်ကန့်သွားတယ်စစ်တုံပန်းတော့150ဟုတ်တယ်150ကျွန်တော်တို့ဒီအမ295ယောက်ကတော့ဒါပျောက်ဆုံးသွားတယ်ပေါ့နော်ဒီလိုပြေးတာတော့ပြေးသွားတယ်အဲ့ဒီမှာမဘိုးကြီးသူကဒီစက္ကစလေချောင်းကနေပြီးတော့ဘုံကျဲတာအကျဉ်းပေါင်း680ဆိုတာနေထောင်ဘူးနော်ပေါင်ရံပေါင်900ဘုံနေရော300ဘုံနေရော200ဘုံနေရော250ကိုပါမောဟုတ်တလောက်ပပဆက်ဆက်လိုက်ကျဲပြီးတော့လေချောင်းပစ်ကူတွေပေးနေရတာကွာခုနကအောင်မြင်မှုတွေရလိုက်တယ်ဆိုတော့ပေါ့နော်ဟိုတကယ်တွက်ကြည့်မယ်ဆိုရင်ဆရာကြီးခုနပြောပြလားအဒီခုစီးရင်းထဲမှာပါတော့ဝယ်တွက်ကြည့်မှာပါဟုတ်အာကန့်သွားတာ80ဖန်ခံရတာ150အပြင်ဟိုခေါင်းနဲ့ပြေးတဲ့ခေါင်းတွေက185ပဲခေါင်းနဲ့ပြေးတဲ့ခေါင်း255အားလုံးမရှိဆိုရင်ဒါအနည်းဆုံး5000ပဲပေါ့နော်5000ဆိုတာဆရာကြီးတွက်ကြည့်တင်ရင်5ရင်းအင်အားရှိတယ်ဟုတ်တယ်စစ်တပ်အနေနဲ့ကြည့်မယ်ဆိုရင်ပေါ့နော်ဘာလို့လဲဆိုတော့အရင်တုန်းကတော့ကျွန်တော်ဒါစစ်စင်ရင်ထွက်မယ်ဆိုရင်120နဲ့ထွက်ကြဟုတ်ကဲ့ရှေ့တန်းအင်အား120ပေါ့ဒါပေမဲ့အခုနောက်ပိုင်းအဲ့လောက်ထိမထွက်နိုင်တော့90 180ဒီလောက်ပဲထွက်နိုင်တယ်အဲ့ဒါကြကျွန်တော်ပို့ပို့တတတွက်ပေးတာငါရင်းဆိုတာအဲ့ထမကအောင်ပြီးတော့ဒါပျောက်ဆုံးဆိုပြီးတော့ဒါတည်ရတဲ့ဟာတွေကိုပဲသူတို့တင်ပြထားသေးရပါတော့အဲ့ထမကတဲ့အင်အားတွေလည်းထွက်ပြတဲ့ထဲမှာပါနေအောင်ပဲပြီးရင်ခုနလိုတည်ထုံးတဲ့ထဲမှာလိုက်ရှာလို့မတွေ့သေးရဲ့ကောင်းနေပါတော့ဒဏ်ရာရပြီးပြေးသွားမယ်ဒီနားမှာဖြစ်သွားတယ်ဒါပေမဲ့တခြားတဲ့နေရာမှာသွားပြီးတော့အသက်ပြောင်းနေတယ်အဲ့လိုကောင်မျိုးလည်းရှင်ရှိနိုင်တယ်ပါတော့နောက်မှဒါပုတ်ပွားပြီးတော့ဒါခွေးစားပါစားရိုးကြပြီးတော့လရစားပြန်ပြီးဒါရေတွက်ရမယ့်ကောင်တွေလည်းရှိလာမှာပါတော့အဲ့ဒါကြောင့်အနည်းဆုံးဒီအင်အားကြီးကမရှိဘူးဆိုရင်အင်အားဒါ500 600 900နီးပါးတိရှိတဲ့ဟာကြီးပါတော့အဲ့တော့တင်းရင်အနေနဲ့ကြည့်မယ်ဆိုတော့တင်းရင်ပေါင်းအများကြီးရှိတယ်အဲ့ဟာကမှအခုလိုမျိုးလှုပ်လိုက်နိုင်တယ်ဆိုတော့ကတကယ်ရှယ်ပါတော့ပြီးတော့ဆိုင်တကယ်တော့ကြည့်မယ်ဆိုရင်ပြေးတဲ့ဒါထွက်ပြေးတော့ပျောက်ဆုံးပါတော့ထွက်ပြေးတဲ့တွေက295ယောက်เนาะ295ယောက်ဆိုတာဆရာကြီးအဲတကယ်ပြောရင်သူတို့အင်အားကြီးပါမေ့ပြီးပြေးတာဟုတ်တယ်เนาะသူတို့ကအင်အား250 290ကျော်ကြီးရှိတယ်ဟုတ်တယ်အရှိရသားနဲ့ထွက်ပြေးတာငါဆိုအဲ့အင်အားနဲ့ဒါပြန်ခံတိုက်မယ်ဆိုရင်ဘာကျုံးဘက်ကအဖွဲ့လာမလွယ်ဘူးဟုတ်တယ်သူတို့မှသာတကယ်ဇားရှိတယ်ဆိုရင်ပြောတာဇားမရှိလို့ထွက်ပြေးရအောင်ဒါကောင်နေရဲ့ဒါတိုက်လို့ခိုက်လို့စိတ်ဘလောက်တော့ပြင်းထန်နေသလဲဆိုတဲ့ဟာကိုဒါတိသားစီတဲ့အချက်လေเนาะဘာလို့ဆိုစစ်တပ်ကကောင်နေကဒါရှေ့တန်းသွားပြီဆိုရင်ယူရမယ်တိုက်ခိုက်ရေးဖွဲ့စည်းပုံတိုင်းပါရမယ်လက်နက်ခဲရံဒါအငြင်းတန်းကြောက်ပါပြီးသားပါတယ်တိုက်ခိုက်ရေးဖွဲ့စည်းပုံတိုင်းအဲအဲ့လိုမျိုးအောက်မှာပါပြီးသားအဲ့တော့သူကတက်စုတက်စုမှာဒါ ME1 ဘယ်နဲ့လက်ပါမယ် ME2 ဘယ်နဲ့လက်ပါမယ်အဲ ME4 ဘယ်နဲ့လက်ပါအဲ့လိုမျိုးသူကဒါသူ့ဟာနဲ့သူတတ်မှတ်ချက်ပေးထားပြီးသားအဲ့တော့လက်နက်ကြီးလက်နက်ငယ်ခဲရံဒါအဲ့လိုမျိုးကိုမျှပြီးတော့ပါထားပြီးသားပါရမယ်ပစ္စည်းအကုန်ပါကျွန်တော်တို့တက်ဖွဲ့တွေကဒါမှပြည့်စုံရင်မပြည့်စုံပဲဗျာသူတို့စီအားကောင်တွေကလာပြီးဆိုရင်အပြည့်စုံလာတာဟုတ်ပြန်ပါဘုံဒီအားစားအရင်တော့ဒါ24လုံးခုဆို48လုံးအဲကြီးဆိုရင်240ကနေ480ဒါမျိုးတွေကသူတို့တွေပိုပြီးများပြီးယူလာတာပဲရှိတယ်ဘာလို့လဲဆိုတော့တိုက်ပွဲကတောက်လျှောက်ဖြစ်နေလာဆိုတော့အဲအဲကြောင့်အဲ့လိုမျိုးတွေအပြည့်စုံပါလာတဲ့စစ်ကြောင်းတွေကဒီလိုဖြစ်သွားတယ်ဆိုတော့ဟာဆယ်အားရကြာကြီးပေါ့နော်နောက်တစ်ခုထပ်ပြောရင်ဒီကြားထဲမှာဆိုင်းခုနပြောတဲ့ဒါလေကြောင်းကနေကျဲချတဲ့680ကျင်ရင်680ဆိုတော့လေကြောင်းပစ်ကူကနဲမှမနေပဲပြောအာတော်တော်ကိုအာဆိုးဆိုးကလေချောင်းပြစ်ကူပေးခဲ့တာဟုတ်တယ်ဒါတော့မှပဲကျွန်တော်အဖွဲ့တွေကလှုပ်လိုက်နိုင်တယ်ဆိုတော့တကယ်အကြီးမားဆုံးအောင်မြင်မှုပဲလို့ပြောရမှာပေါ့နော်ဘုံ680ဆိုရင်ခုနဟိုတစ်စီးကိုနှလုံးလုံးပဲပါအောင်ပေါ့နော်အေးဆယ်1300ကျော်နေ1340ဒီနီလောက်လုံးပေါင်း1300လောက်ကျဲပြစ်တာပေါ့နော်ဒါဒါအအနေဆုံးတွက်ပေးတာဟုတ်တယ်ဟုတ်တယ်အဲ့ဒါတော့မှဟိုကျွန်တော်တို့ဟိုကြည်တွေပါတွေဆက်လက်နဲ့ပြစ်တာဟုတ်တယ်ဟုတ်တယ်နော်ဟုတ်တယ်အဲ့ဒါတော့ရုပ်ပြဆင်းပြဖြစ်တာပေါ့ဟုတ်တယ်အဲ့ဒီမှာတဲ့ဘိုးကြီးကဒီပြင်ကိုတိတ်ဆဲရတဲ့ပစ္စည်းတွေကလည်းနဲ့400ကျော်ပေါ့နော်400ကျော်ပြင်ကိုနောက်ပြီးတော့ကျွန်တော်တို့ဒီ Starling တို့ဟာ Starling ပါလားသူက Starling သူကဘာလို့ပြောလဲစတက်ခံတော့မှန် Starling စတုံးတာကျွန်တော်တော်လိုင်းကြီးဖွဲ့ရတယ်ဒီဘာကောင်းနေလို့ကျွန်တော်တော်လိုင်းကြီးတုံးနေပစ္စည်းတွေပါလိုက်တုံးနေတယ်လို့ Starling တစုံနဲ့နောက်ပြီးတော့ခုနဂျန်မား5ခုတယ်သိတယ်မလားဟုတ်ဟုတ်အဲနောက်ပြီးတော့ Drone Cut တို့ Drone ဂျန်မားတို့Drone Cutcher တွေဟုတ် Cutcher တို့နောက်တစ်ခုကဆက်သွယ်ရေးဆက်တယ်အဲ့ power supply လက်လက် power supply လက်လက်ဆိုတာဟိုဟာဟိုဟာအဲ့ဒါ generator ဟောဆက်သွယ်ရေးဆက်တွေကိုဟိုဟာဖြစ်ဖို့လက်လက်ပြီးတော့
အာသွင်းရတဲ့ဟာကျွန်တော်ဒါအမြဲတမ်းပင်နေရနေအမြဲတမ်းကြိုးကြိုးနေလို့ကြောအပူတွေဝေရတဲ့ခေါအဲ့ခေါဒါပေမဲ့အရင်အသုံးဝင်တာ तू อ่ะဘယ်လိုလဲဆိုတော့ဟိုပါလေဆရာရဲ့ तू อ่ะကျွန်တော်အဖွဲတွေဒီအခုဒါတုံးရတဲ့ဟာဆိုရင် तू อ่ะဆိုလာရှိမှမီးဆက်ရှိမှပေါ့နော်အဲ့လိုမျိုးတုံးရတယ်ဒီကောင်ကကြတော့လက်နဲ့လှည့်ရတာဆိုတော့ကြတော့ तू อ่ะမိုးရွာရွာနေပူပူအဲ तू อ่ะကန့်တတ်မရှိတုံးလို့ရတယ် तू อ่ะဒီကောင်နေအရင်အသုံးဝင်အဲ့ဒါရလိုက်တာလည်းမိုက်တယ်ပေါ့နော်နောက်တစ်ခုကဟိုဘာလဲလက်ဝေးစစ်တဲ့ဆက်တဲ့တဝင်းစစ်တဲ့ဆက်ကဘာအတွက်ဟာသူတို့အဲ့ဓာတွေပါပါလာလားလေဒီကောင်းလေးလောကောင်းလေးအပြည့်စုံကြီးလာတာဟဲ့တဲ့တင်းစီရမိတဲ့ပစ္စည်းတွေကိုကြည်လာနေတဲ့ကိုဒီကောင်းလေးတကယ်ခရံအပြည့်စုံနဲ့လာတာပစ္စည်းပစ္စည်းအပြည့်စုံနဲ့လာတာဒါကောင်းမှပဲဒီကောင်းလေးခေါင်းနဲ့ပြေးရတယ်ဆိုတော့ဒါတော်တော်ကိုအချိန်ကြီးဆိုးတယ်လို့ပြောရမှာနော်ပြီးရင်ဒါခုနစတားလင်းလောဟာမျိုးဒါကကျွန်တော်တွန်လိုင်းတက်ဖွဲ့တွေဘက်ကအစပြုပြီးတုံးခဲ့တဲ့ဟာဒါပေမဲ့သူတို့ဘာဘာကြီးလှုပ်တဲ့လှုပ်ရကြောင်းလို့သူတို့က line တွေပြတ်နေပြီပေါ့နော်အဲဒါကြောင့် star နေနေပါသူတို့လည်းတုံးနေရပြီဆိုပြီးတော့ပြီးရင်ဒါဂျမ်းမာတွေဂျမ်းမာ၅ခုရတယ်၅ခုဆိုတော့နေတာပေါ့ဟုတ်တယ်ဂျမ်းမာ၅ခုရဘယ်တော့တော့ကြောက်လဲပေါ့နော်ပြီးရင် drone catcher တွေ drone gun တွေအဲအဲ့ဒါတွေရတယ်ပြီးတော့ဒါဆက်သွေးဆက်တွေအဲပြီးရင်ခုနလို generator တွေလက်ဝေးဆက်တွေဒါတွေကကျွန်တော်တို့တော့ပြန်ပြီးတော့အထောက်အကူပြုစီမဲ့ဟာဟုတ်တယ်အဲဒီကောင်းနေတုံးနေတဲ့ဟာကိုတိလေလေဒီကောင်းနေအားနဲ့ချက်ကိုကျွန်တော်ရှာလို့ရလေလေကျွန်တော်အဖွဲ့တွေကညာရတဲ့အတိုင်းပဲအဲဒီကောင်းနေဘာကြီးတုံးနေတယ်အဲတုံးနေတဲ့ဟာထက်ငါတို့ကဒီဥစ္စာတွေကြော်လွှားလို့ရအောင်ပူကောင်းအောင်ဘာကြီးနဲ့လုပ်မလဲဂျမ်းမာဆိုရဂျမ်းမာပေါ့ဗျာဟုတ်တယ်ဒီဂျမ်းမာကအခုကျွန်တော်စမ်းလို့ရပြီလေမင်းတုံးနေတဲ့ဂျမ်းမာကဘာမျိုးစားလဲငါတို့ကောင်းနေဖြတ်လားမဖြတ်လားစမ်းကြည့်မယ်ဘယ်လောက်အကွာဝေးဆိုဖြတ်တယ်လဲဘယ်လောက်အမြင့်ဆိုမဖြတ်ဘူးလဲဒါမျိုးပုံစံနေစမ်းလို့ရပြီပြီးရင်အဲ့ဟာထက်ဖြတ်တယ်ဆိုရင်လည်းအဲ့ဟာတဲ့ကြော်လွန်အောင်တုံးလို့ရမယ့်ဟာမျိုးဘာထက်ထွင်မလဲ။ဒါမျိုးတွေမြင့်တင်လို့ရပြီပေါ့နော်။ပြီးတော့ကျတော့သူတို့စီရကောင်တွေကိုပါကျွန်တော်ကပြန်ဖြတ်လို့ရပြီ။အဲဒီလိုမျိုးဟာတွေအပြန်ပြီးအသုံးဝင်တဲ့ဟာတွေပေါ့နော်။ပြီးရင်ခုနလိုဆက်သွေးရေးဆက်တွေဆိုလည်းတကယ်တမ်းပြောရင်ကျွန်တော်ဒီဘက်မှာအခုဆိုပွားထနေပါပြီ။တိန်းလို့ရသမျှဟာတွေအကုန်လုံးအများကြီးသိရမလား။အဲ့လိုမျိုးဟာတွေဆိုတော့အဲ့ဟာတွေကတကယ်တမ်းပြောရင်ကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေပြန်ပြီးအသုံးပြုလို့ရတဲ့ဟာတွေအသုံးဝင်တဲ့ဟာတွေဒီကောင်တွေရဲ့ဒီအားနဲ့ချက်ကိုသိရမယ့်ဟာတွေပေါ့နော်။ပြီးရင်လက်နဲ့ခဲရင်လက်နဲ့ခဲရဆိုလဲဆရာကြီးအလက်400ကျော်ဟုတ်တယ်အေးပျော်နေမှာကျွန်တော်ဖွဲ့နေနော်စကိုင်းတန်းကအဲ့လက်နဲ့မရှိတဲ့သူမရှိတော့ဘူးပေါ့နော်အေးဒီလိုပုံစံနဲ့ဆက်ဖြစ်လူစုံတက်စုံလက်နဲ့ရပါ ਈ နောက်ဆိုကျွန်တော်ပြောချင်တာအခွန်နေပင်ပန်းခံပြီးတော့ဟိုဟာဖြစ်မိတယ်ရောက်လာနေပေးလိုက်ကျွန်တော်ပြောဟုတ်တယ်မလားအသက်ချမ်းသာပေးမယ်ဗျာတင်မလားအခုလိုမျိုးဓာတ်ကြီးတွေတယ်ဟိုလျှောက်သွားဒီလျှောက်သွားဟိုနှမ်းတေးလိုက်ဒီနှမ်းတေးလိုက်မဖြစ်တော့ဘူးပေါ့ဗျာတင်မလားအဲ့မကျွန်တော်အဲ့မှာဘာသွားသဘောကျလဲဆိုဆက်တွေ့ဆက်တယ်ကျွန်တော်ဆက်တွေ့ဆက်ရမ်းလိုချင်တာဘယ်လိုပဲဖြစ်ဖြစ်အကျိုးကျေးဇူးရှိမယ်ဒါပေါ့ဗျာဆရာကြီးကဟိုမှာလည်းအဲ့ဒါလုပ်ခဲ့တာပေါ့နော်တေးပိုက်လော့ပြောတာတော့ခုနလိုစစ်မြေပြေရသူရှေတန်းဟုတ်တယ်တည့်ရဲမှုလို့ပြူပါမှုလို့ပြောတဲ့ဟာတွေမှန်တယ်ဗျာအကုန်လုံးကြားဖြတ်နားထောင်ပြီးတော့ဟုတ်တယ်တုံးချမယ်ဆိုရင်တော့တကယ်တန်ကြီးရှိမယ်ဟာတွေအဲ့မှာဖန်စီရမရဲ့တုံမန်းနေတဲ့မှာပါမယ်အကောင့်နေကင်တဲ့ကောင်နေဟုတ်တယ်မေးအကောင့်နေပြန်မှာမပြောဘူးလားရှေးတွေကိုချောင်းချောင်းချွတ်ပြောမင်းမပြောလို့မရဘူးလေတဲ့ဟုတ်လားတယောက်မေးလိုက်တာနဲ့အကုန်သိတယ်အဲ့လိုမျိုးဆိုတော့ဒီလိုမျိုးဖန်စီရမတုံမန်းနေရတယ်ဆိုတာလေအခုချိန်ဒီမှာအရင်ကောင်းတယ်ဒီကောင်းနေလုံးမြဟာတွေအကုန်လုံးကျွန်တော်သိရမယ့်ဟာတွေပါနော်ဟုတ်အဲ့မှာနောက်ဆက်တွေကဘာတွေပါလာလဲဆိုတော့ခုနကကြောက်စိမ့်တုံးဘူးတုံးဘိန်ဖြူတို့ဒါကြောက်စိမ့်တုံးတို့ဘိန်ဖြူတို့ဆိုတော့ခုနကဘိန်မဲဆိုရင်တပိတ်တာတုံး18ထုပ်တယ်တဲ့ဘိန်ဖြူဆိုရင်လည်းဆက်ပြခွက်တဲ့မှာ1352ခွက်တဲ့ဩဩအများကြီးပဲဒီဘိန်ဖြူတွေနဲ့အဲ့ဘိန်မဲတွေဘာအတွက်ဟိုဘာဖြစ်လဲဘိန်းဖြူတွေနဲ့ဘိန်းမဲတွေကပေါ့တယ်မလို့ထားလိုက်တော့ကြောက်စိမ့်နှုံးနေဒီလောက်အလေးကြီးတယ်ဒီကောင်နေဘလောက်ငတ်လဲဆိုတော့ဗောနော်ဒါတကယ်ပြောရင်ဒီဥစ္စာတွေကသူတို့နဲ့လာလာမှမဆိုင်တဲ့ဟာဟုတ်တယ်ကောင်နေစစ်တိုက်ဖို့လာတာမှမဟုတ်တာကောင်နေကုံရောင်းကုံဝယ်လုံမှလာမသိဘူးတဲ့ဟိုကြောက်စိမ့်နေဒါသူတို့လည်းနားလဲတာမဟုတ်ဘူးကောင်နေသိလားအဲအထဲထဲမှာအဲ့ဒါဘာမှဟိုဟာမလုပ်တဲ့လန်ကင်းကြောက်တွေပိုင်းပါနေဦးမှာစစ်တိုက်ပဲနေဒီကောင်နေကြောက်ခဲတွေများလိုက်ရှာနေလားအဲ့ဒါပြပါအဲအဓိကတော့ဒီစစ်ဒီအာနာသိမ်းပြီးနောက်ပိုင်းမှာသူတို့ကကိုကျိုးရှာတဲ့ဘက်ကိုပို့ပြီးတော့အားတာကြတယ်ဆိုတော့ဒီလိုမျိုးခက်ပြတ်တဲ့အချိန်ဒီမှာအကုန်လုံးဒါချင်းချောက်ပြီးတော့ညစ်ငွေညစ်ဒါမျိုးအကုန်လုံးဒါအသက်အနည်းရန်ရှာဒါမျိုးပုံစံမျိုးနဲ့သူကကိုကျိုးရှာကြတာဟုတ်အဲအဲ့ကြတော့အဲ့လိုပုံစံမျိုးကိုပဲအားတာသွားပြီးတော့အခုစစ်မတိုက်တတ်ကြတော့အဲအားကြောင့်မလို့လဲဒါဟိုနေရာကောင်းနေဆိုလဲဒါဒီအလောင်းနေရာနေပြီးတော့ကျွန်တော်ပြန်ကြည့်ရခါမှာလက်ကောက်တွေပါလာလက်ကောက်တော့ပါလာသူ့ဘိမ့်မှတွေ့လာပြီရှေးဆွဲကြိုးတွေပါတယ်ဒါကြီးဟာသိုက်တာဘလောက်တော့ပြောင်းရင်နေလဲမသိအဲ့လိုမျိုးကနော်ဒါအခုဆိုလဲကြောက်စိမ့်တုံးနေကြောက်စိမ့်တုံးအပုံကြီးဆိုအနေတိုင်းမှမဟုတ်တာတည်းရမလားဒီကောင်းနေဘုံသီးတွေခရမ်းနေပေးနေတာလေးတယ်တော့နိုင်မှုတော့လောက်တာတည်းလားအဲ့အခုကြောက်တုံးနေကြတည်တယ်ဟုတ်တယ်နော်ညအဲ့လိုမျိုးတော်တော်စောင့်ချင်မကောင်းတဲ့ကောင်းနေပါနော်ပြီးရင်ဒါဘိမဲတွေဘိမ်းဖြူတွေဆိုတာလည်းတကယ်ပြောရင်တော့သူတို့လည်းတုံးတာလည်းတုံးလိမ့်မယ်ပေါ့နော်ဒါပေမဲ့သူကအဲ့ဒါပြန်ရောင်းဖို့အတွက်လောက်လားဟုတ်တယ်ဒါပေမဲ့ကျွန်တော်အဲ့ဟိုမှာနေခဲ့ရတရားဟိုဒါစိန်လုံးလမ်းပိုင်းမှာနေရတော့အဲ့လိုမျိုးဖြစ်ရတယ်အများကြီးကြုံပါကြောက်စိန်ကလာတယ်
จ้าสิงห์ก็บริวารตัวทรายยาทะเลสวาตัวอะไรสาธุกันเนี่ยทรายยาว่าพังแต่แม้ตู้ที่เจ้นั่นเองก็ยังไม่เนียมอยู่ไอ้ลุนเนียมอยู่จะมาเก่าพันนั่นเองจีไม่เนียมอยู่ดิลุนเนียมอยู่ว่าดิลุย่องพันไหนเกเรอะไรอยู่ปีด้วยเนี่ยว่าสมพันเดียวพันเดียวเทเรที่ย่องบริวเตอร์เราไม่รู้เลยแต่ดูว่าคุณพี่ว่ามันทำอยู่ดิเชียร์มาไม่รู้แต่อะไรอยู่เนื้อเส้นเนี่ยเราก็ย่อปีสุดเลยข้าจะมาไปพันอะไรเดี๋ยวพันพี่ไอ้หนี้ไปรู้เลยสัวไอ้หนี้คู่ละไอ้เจ้าโดนตีดีแปดท่าเลยเจ้าดีเจ้าเสียหนิวก่อนเนาะเผียบามันไม่ดีอยู่อะไรกูอ่ะมาโอ้โหลมยุบเท่าอยู่นะย่าเท่าอยู่คู่ละเจ้าเนี่ยน้ำเลยน้ำเลยชั่วก่อนเนี่ยชั่วก่อนเนี่ยว่าพี่ว่าจีได้ก่อนเจ้าก็หัวฟีดเดอร์พี่ชั่วเจ้าเลยตีได้ก่อนมายีได้ก่อนนะอ่ะพี่อันนี้ตีดีแปดท่าละเราไม่เอาเราคู่จ้าละคู่พี่มาตัวไอ้เขาเสียงเด่นโอเคนะเต้นสียามีเรามีบาร์เลยสุดเลยเสียงตัวรู้อายังคู่พี่มาตัวอะไรเราเล็บยาเลยตัวรู้ตัวเลยอยู่เลยวะเนาะพี่เอ้ยใส่พี่ยังว่ากูว่าพี่ยังพี่เด้พี่เด้ลูกเรียนเฉยได้แต่ตัวเองเนี่ยพี่ยังเฉยเลยสิไอ้มองหัวตัวมาเนี่ยไม่พี่ยังเฉยโอ้ไอ้คุณน่าเลยมีเตะได้ก่อนหรือมีก่อนนี้ยาวเนี่ยก่อนไอ้ลูกกูเก่าหนีเนี่ยไปเปลี่ยนเชฟวิ่งดีเจ้าเด็กออมออมตัวรู้พี่ขายไหมไอ้ดีเจ้าเด็กตัวกูซีบีวิ่งยาวไหมไอ้ชั่วเจ้าเลยลาจีขายเนี่ยจีวิ่งมีเนี่ยเด็กเปลี่ยนยาวเนี่ยไอ้ลูกมีเล่าวิ่งตัวกูจูชาออมเนี่ยก่อนสิเด้อไอ้ไอ้ลูกมีเส้าเจ้ามาก่อนดีก่อนนี่ไอ้ลูกมีเล่าเด็กหามีวิ่งที่แค่นั้นพี่ว่าเนาะดีอุตส่าห์ดีอ่ะหามยาเล่าแค่ได้หายวันนั้นพี่ว่าจะแฟนเนี่ยส่วนหางเบี้ยพี่เจ้าเนาะเบี้ยตัวต้องชาบุตรตัวกูจูชาบุตรเล่าละอะคือดีสบายกว่าเด็กส่วนเนี่ยเล่าแบบเป็นผิวเป็นแม่วะเนาะไอ้มีส่วนเลยถ้าตัวตัวเปลี่ยนยาวหมดตัวเล่าเปลี่ยนพี่ว่าที่ยาเดียวตัวบริโภคไหมดูด่าเลยตัวมะขามเนี่ยยาเดียวมันรูปเช็ดสีเมรุเช่นเล่เมรุส่วนเลยสีมิวเนี่ยตีหนามาหูเขาเนี่ยเปลี่ยนยาวหมดด่าหมดโตหมดไอ้เปลี่ยนเปลี่ยนหมดเขาเนี่ยได้เนี่ยสีว่าชาเนี่ยตัวสีว่าชาเนี่ยละใช่ไอ้มาเลยตะขาเล่าไปดีเป็นอยู่หัวพี่ได้ใช่ไหมตัวพันยาได้หามิวเลยส่วนใหญ่ตัวไอ้ลูกเต็งหาไอ้มามุ้ยเยอะตัวบ้าสิจ้ะเสด็จเทกาไอ้ลูกมิวด่าส่วนนี้ได้กองนี้สิเดี๋ยวนี้ดีลูกมิวด่ามุ้ยเสียว่าตรงเนี้ยกองนี้ไอ้ลูกกองมิวเนี่ยเพิ่มมาตัวพี่ตัวลูกเอฟส่วนใหญ่เพิ่มมาตัวที่ชาเลยส่วนมุ้ยก็ลูกกองมิวเลยสิมาตัวชาไอ้กองนี้ติดอะไรพูดเลยไอ้ที่มันมิวตรงสิเดี๋ยวดียามาลาเพิ่มลาพันยาอากงสิใจด่าอยู่เลยใหญ่ W1 ซะไอ้ลูกมิวอยู่เลยใหญ่ไอ้ลูกมิวเว้ยพันมิวตัวที่มาสิเดี๋ยวมีเดียหามิวส่วนเลยไอ้ลูกกองนี้เสียนี่จะเส้นเปลี่ยนทุกก็รู้ด่ายาวมิวมีอะไรเส้นหนึ่งไรด่ากว่าหรือเปล่าไอ้ลูกมิวไอ้ลูกมิวเราแค่ได้กองนี้เกมยิงแก่ด้วยกี่อาส่วนเดี๋ยวซาเลยด่าจะต้องได้ทุกเส้นเอาหูทำไมวะเนาะคุณน่าลูกมิวด่าจะต้องได้แต่เพื่อนดีกับคุณลูกมิวยาไรด่าพอทุกไลน์ไหนน่ะก็สิทธิ์ก็กองนี่บาดีเล่าหนีเลยสุดยอดเขาถ้าในงานที่อย่างในงานที่อย่างเล่าไหนก็ได้แล้วถ้าเชื่อตัวเองไม่บ่เนาะถ้ากองเนี่ยเชื่อคู่บ่เพราะถ้าเจ้าช้าที่ด้วยมาชินี่ที่ได้ช่วยสิทธิ์ก็เท่ากันนี่ได้ตัวเลยบ่เนาะไอ้ลูกมิวเรียเดียวซาเรียมีอะไรได้ขามาเลยโอ้มิวเท่ากันนี่สิทธิ์จะที่ลูกความมิวสูบอยู่ถ้าแต่ตีเนี่ยจะกว่าพี่อะไรในเนี่ยสุดยอดหามิวเลยเชื่อตัวเชื่อตัวถ้าเจ้าเรียจูมยันยาเลยบ่เนาะเออกองเนี่ยได้คุณเลชิดาเป็นเลยบุกโก้ไต่เข่าเลยเพื่อที่สวาเลยมันเล็กกว่าเนาะที่ว่าจะนอร์ดีกอลเลนหรือตาหรือตาแกมบลูช่วยบุตมูเลยเชื่อมาเป็นมอยาเป็นเลยบุวันตุย้ายกว่าเนาะคุณมาดูเพื่อเนี่ยทงเพื่อดีกว่าเอาเดี๋ยวเอาเดี๋ยวไต่เข่าอยู่เอ้ยหากาเลยที่เรียนไปอายาใจพี่ละไอ้เป็นนะดีคุณเป็นเลยบุบ่เนาะพี่ตัวเป็นเลยบุไอ้เป็นเลยบุปัจฉาเลยก็ดีตัวเลยเพื่อดีกัมบลูอ่ะสุเลยปาเลยกะตาปามั้ยตะมูปามั้ยกอเลนปาวินโดปามั้ยเป็นเลยปามั้ยอกงกงปาเลยไอ้แท้มามาตัวฉิมมวยตะพ่วยดิปามั้ยโดรนตะพ่วยดิปามั้ยตะไคตะพ่วยดิปามั้ยปิ๋นไอ้โหลดาตะชาดิกันน่ะไล่ปอเนาะสิ้นพ่วยบาพ่วยอกงอสงพิวอาสงคีนน่ะเปียเปียวอ่ะเนาะเตี้ยสุบ้องสะบ้องอีเนี่ยเตี้ยมาจ้ะคุยบ้องเนี่ยป่วยใจพี่ว่าบายုံไล่ดาล่ะยုံไว้ไล่นี่ตื้อไอ้โหลอยู่ปอเนาะแล้วจ้ะเราอ่ะซ่าเราดูอ่ะทีละอ้ายยี้โกအခုလိုမျိုးလုံနိုင်ပြီဆိုတဲ့အချိန်မှာအကန့်အသတ်တွေဘယ်လောက်များများမလဲပေါ့နော်ဒါပေမဲ့အဲဥစ္စာကိုလုံဖို့အတွက်တော်တော်ကြကြအချိန်ယူအောင်ပါပဲလို့တွေးထင်ခဲ့တယ်ဒါပေမဲ့မြန်မြန်ဆန်ဆန်ပဲကျွန်တော်အဖွဲ့တွေကတစ်ဖွဲ့နဲ့တစ်ဖွဲ့ဟန်ချက်ညီညီလုံနိုင်တယ်လို့ပဲပြောရမှာပေါ့နော်ပို့ပြီးတော့အားကောင်းလာတယ်ပို့ပြီးတော့စုစည်းစည်းဖြစ်လာတယ်အဲဒါကြောင့်ဒါ KN ရောဒီ KPDF တွေရောဒီအခု PDF တွေရောပေါ့နော်ဒါတွေကဒီအခုသိန်းစီရမိနေတဲ့မြို့တွေရွာတွေပေါ့ရဲ့အကျိုးမြတ်တွေကိုကြည့်လိုက်ပြီဆိုရင်ဒါအဖွဲ့တိုင်းကနားလည်မှုတွေရှိလာတယ်စနစ်တကျဖြစ်လာတယ်စီလုံးတို့ဒီတို့ဟိုဟာမထိကလို့ထိကလို့လောက်တာမျိုးတွေမဟုတ်တော့အပီပြင်တင်းနိုင်တဲ့အဆင့်တွေဒီဖြစ်လာတယ်စီလုံးချင်းရဲ့အင်အားကိုပြနိုင်တဲ့အနေထားဒီရောက်လာတယ်ပေါ့နော်အရင်တော့သိရမလားတစ်ဖွဲ့နဲ့တစ်ဖွဲ့မတူရင်ဒါသိရမလားအသိပြီးတော့အဆင်မပြေဘူးညှိနှိုင်းလို့မရဘူးပြီးရင်မင်းပါမလားငါပါမလားဒါမျိုးပုံစံမျိုးတွေရှိတယ်ဒါပေမဲ့အခုတော့အဲ့လိုမဟုတ်တော့ဘဲနဲ့
မင်းမချရင်ငါလည်းချမယ်အဲဝိုင်းပြောလားတချို့ဖွဲ့ဆိုအဝေးကြီးပင်လယ်ဘူးနဲ့အဝေးကြီးရင်းမမင်းတို့ပါလားအဲ့ဒါပြောတာခုနကပင်လယ်ဘူးကနေဘူးကြီးကလည်းစစ်ပုံဟိုစစ်တုံပန်းတွေဝင်းတုံမျိုးကိုတွားခွန့်ပြုတ်လဲဆိုတော့အဲ့မဲ့ဝင်းတုံမျိုးမှာလည်းကို့လူတွေလာအောင်ပါလာတဲ့ဒီဘက်ကျိုးဆောင်ပြီးပြင်းကြမှာပဲဟုတ်တယ်ဟုတ်တယ်ပြီးတော့အဲ့ဟာဒီတိုက်ပွဲကကျွန်တော်ဒါတကယ်တမ်းပြောရင်အခုပင်လယ်ဘူးဘေးနားမှာပါတဲ့တင်ရဒေတာကတော်လည်းတပ်ဖွဲ့တွေကြီးပဲဒီတပ်ဖွဲ့ဒီတိုက်ပွဲကိုဒါဆင်နွှဲကြတာပေါ့နော်ဆင်နွှဲတော့ဒီနေရာရပြီးသွားလို့သူတို့နေရာတွေသူတို့နေမြေတွေကိုဆက်တိုက်ပြီဆိုတဲ့ခါကျရင်လေဒါတွေကအထောက်အကူဖြစ်အောင်ပါအဲပြီးရင်ခုနလိုအွန်လိုင်းကျင်းလိုက်ကြီးလာအောင်ပါပြီးရင်သူတို့တွေထောက်ပံ့တဲ့လက်နက်ခေယံနေနဲ့သူ့ရိုးနဲ့သူ့ကိုပြန်ထိုးအောင်ပါအားတက်ဆရာကြီးနော်အားတက်ဆရာကြီးအဲပြီးတော့ခုနပြောလို့ပေါ့ဒီနားမှာတော့မနေနဲ့ခုနပြေးပေါ့နော်အဲအဲနားမှာလည်းငါတို့လူရှိတယ်ပဲပြေးလို့ပြရမှာမသိတော့ဘူး။အဲအဲ့လိုမျိုးနောက်ဆုံးတော့ဒါယုံလိုက်တဲ့ပွဲလိုမျိုးတော့မှဖြစ်လာတော့မှာပေါ့နော်။ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့လည်းတက်ဖွဲ့တွေဒီစင်ဒီချင်းတွေရောက်လာတယ်ပြီးရင်ဒီလိုအောင်မြင်မှုကြီးတွေရတယ်ဆိုတာကကျွန်တော်တို့တွေအရန်မျော်လင့်ခဲ့တဲ့အခြေအနေဆိုတော့လေနော်။အခုကြအဲ့လိုဟာမျိုးမြင်ရတဲ့အခါမှာအရန်ကိုကျင်းရတယ်ဆိုတာလေပြောချင်တာပါဆရာ။